And the home here, pay them. Auto go. Down here, dude. We're not down here.温润无业，这干的好的呀！这个 EUG 跟浇水，这个看看收到来当回吧，反正啊，每天来一点吧，别。我搞着门里来。要供人家一样。供完吧，别的，那我们那供完吧，别。供人家一样。OK， 我们不要来提拔的，那我们提拔的，别的，我们供完的好，我们不要来提拔的，那别的的呀。老李不老呀？老呀，老呀，别嘛老毛病，那这个嘛鸡毛。那我那我也没要了嘛。哎，我讲。明个啦，爸爸，我那屋里那是干一堆，那啥那个 EUG， 那点浇水。啊，干那，啥他妈过啥就啥他妈的，那个当位，当下来的矮人来一点嘛，别的。我讲，长大满里带，大姑，我带下了，我老的那边几的，我带过别。好的呀，不要都搞嘛，别呀，喏。如果要新开的了。嗯，开吧，农民开嘛。这还弄红嘛不？这不老家。嗯，这不老家。好的，好的。好的吧。不是，先回来吧。不是，不会讲的，喏，你不会讲嘛吧？不会讲的，先回来吧。啊，是干？大买呀！哎，大买呀嘛，等于你大买是吧？你那买大不就呢？碰你轮那个嘛？我先拍拍包喏。哎呀喽，那快弄开吧！他们离开那不西嘛了，都南来了不西。好的，我那单位是都北边，乌镇不留钱的。呀，乌镇我来点嘛。来点来点，要嘛。你地方不记得了。妈妈，哎，那乌镇那前面给他，妈妈现在不要了，乌镇记住你了。哦。OK， 爸爸，买那块的高毛的边，然后那个内线的，啊，两口阿边木包边，然后单位这个红啊单。那都那更该说了，喏，那俺来一点，那单位吧，别，你不搞了，浇水，俺来一点，有几根说啥的，浇水吧，别。里边，里边，里边，没嘞，啊，里边吧，就那面，喏，那面什么的，里边吧，别。没，红油啊，喏。那后边个，我这老南北地里的铺子，江南最多，别，喏，江南喏，那都来，那来那有几根来一点嘛，别。我没变嘛啦，喂，别别。奥托了，当一年。奥托，奥托。谢了，弟啊。楼里话要变差了点。叫我们不比不比，喏。比我靠的，三一三一不。哦。懂了。
ကောင်းမှာအိပ်ပါလေးကောင်းပါလေနော်ဒီမျိုးနဲ့ကြောင့်တော့ရေဟုတ်တယ်ကိုကတော့ကိုကညနေညမှာပြောပဲခတ်တော့ကလေးလေးတွေကိုမခတ်သေးလားခတ်တယ်ကလေးတွေနဲ့သူခတ်တယ်ဟိုကဘယ်လေးလာလဲခမဆိုင်ကြီးကြီးသူရပါသူဘောဒီရယ်စီမင်းကလေဟောဟဲ့တောင်းပွက်တယ်လားရေဟောဝင်ဟုတ်လားဘယ်လိုတောင်းရောက်ကြတော့ဘက်ကကိုဝိုင်းမို့ဘက်ကအတော့ဘက်ကဘယ်သူမှာကိုကအဝါကြီးတူအော်သုံးသုံးဝဲလေးရှိပါသေးတယ်နော်ဒီဝဲပေးကျွန်တော်တို့သုံးသုံးတင်ထားတဲ့ပွဲလေးရှိပါသေးတယ်နော်ဟုတ်တယ်ဗျာဘကင်ကပြောတာပါဗျာနော်ဘတ်တလေးလာပါလေစင်ပေါ့ရေနောက်ဝဲဘတ်တနဲ့သုံးသုံးဝဲရှိပါတယ်နော်လာအောင်ပါဘယ်ဟိုအကောင်းပါဘာလို့ဗျမကြီးတို့ဘာလို့နေခိုင်းခိုင်းနိုင်လဲဗျမကြီးတို့ဘာလို့အကောင်းလေညောင်းမယ်ဆင်းရဲခါတာသူဘူးလို့ရဟုတ်လေအင်္ဂလစ်ဘာလို့ခိုင်းရမှာဆဲပြီးပေးတယ်သူလို့ဟုတ်တယ်ဟုတ်တယ်အင်္ဂလစ်ဘာလို့အကောင်းလေအကောင်းလေဘောလည်းကောင်းဟုတ်တယ်ကောင်းတယ်လက်အောပါနှစ်ဖက်ညီနေပါနော်လက်အောမှတ်တူပါမလေးတာမမနော်မလေးမလေးကြောက်ကြရည်ပဲကံကြက်တွေရတော့ပုံရတူပါလားတက်ရှဲရတ်ဟုတ်လက်အောပါကောင်းပါလေဗျာဘကင်ကလည်းအตาလေးတက်ကန်နေပါလေဗျာနော်ဘကင်တောင်းရေးပါဗျာရှင်နော်ဟုတ်ကဲ့ရှင်ဟုတ်တယ်ဗျာလက်အောမှတ်တူပါဗျာနော်ไอ้ฟราเวียเนี่ยซาเวียออโดโดนกันเปียงเนี่ยเอาเลยคงไม่ไปยันเลยฮะเอาเลยไปทูเลยอ่ะยันตัวชื่ออะไรเนี่ยบ้านยันปี้ดากว่าปี้ดาเย็นก็ไม่คงเนาะละออซาเวียชิงละออมาตะมัดโตชาเนี่ยบาเลยเปียเนาะน่ะแฟกษาตะมาหนีบาเลยเปียคงเลี้ยงเหมียวมาดิเด้อเพี่ยอะไรนี่ตัดมาอย่ามาต้ายนี่บาตีนท้าล่ะไม่รู้ได้หรอเนี่ยไม่อยากไม่อยากเด้อต้ายนี่บาไม่รู้ไม่อยากต้ายนี่บาตีนท้าดิเฮ้ยตัวช้างเว้ยลาดิเลยกูเนี่ยกูเนี่ยส่งนี่ดิช้างเว้ยช้างเว้ยลาดิเลยกูเนี่ยส่งนี่ดิจ้ะအဲ့ကောင်းတော့ပေါ်တယ်မာလေဟောကြောင်ဟောကြောင်ပွဲမှာလဲစုံနေတယ်ကိုရောဟိုဟာကွာအရာလေးပါတမန်ဟိုဟာကွာဟုတ်ပါလားခုံးညုံနေဟုတ်တယ်ဟုတ်တယ်ကိုရတော့ပါပါတယ်ပါတယ်ဟောမမမရလိုက်ကတော့မြားပေးပြီတောင်းရေးအားပေးပြီဝေးဝေးဟုတ်ဆက်ပြီးပါလိုက်လားလက်ဝမ်းပါလားလုံးဝနေချင်းနေစစ်စစ်ဒါဆော့ဖ်ဝဲကတက်ရှင်းရကြည့်ရတာပါဗျာနော်ဒါတကယ်ကောင်းတဲ့ပွဲကောင်းတဲ့တပွဲပါအဲ့ဒါညကနေချင်းနေစစ်စစ်ဟိုဘက်ကလည်းနေချင်းနေစစ်စစ်ဟုတ်တယ်ဗျာနှစ်ဖက်နေချင်းနေတမားလေးကျိုးပါပြီရှင်လုံးว้าวอ่มัดดูบาว้าวก้าวไหลล่ะกว่าตองเนี่ยโอ้เสร็จแล้วเนาะ
ครูเนี่ยเปลี่ยนเนี่ยตั้วตวยพี่เปลี่ยนครูอ้าใจมาอยู่อย่าเนาะงาไป2เดือนมากောက်อย่างงาไป3 4รอบสิมางาไป4รอบงาไป4รอบสิมั้ยเนาะงาไป4รอบแล้วสิมั้ยเนาะอ๋อก็มาเลยเปียล่ะလို့ပါရင်တော့တောင်းရင်နေနဲ့တာမဲထင်နေတာနော်ဘရိုကင်ကျတော့တောင်းရင်နေနဲ့တာပါပဲတူပြန်လာဝမ်မတက်ပါလေခေါ်ကြိုက်ခေါ်ဝမ်စကန်ဒီကနောက်ထဲနော်ဟောမမတနာနေတနာနေဝမ်တူပါဆောင်းချင်းဝမ်တူပါဘရိုကင်ရတော့လည်းတောင်းရုံနဲ့စီးမလားမသိဘူးဗျာနော်အဲနောက်ပွဲကျွန်တော်တို့3ပွဲရှိပါတယ်နော်ဘတ်တက်နဲ့3ပွဲလေးရှိပါသေးတယ်ဗျာအာဟောကွေတိုင်တော့အာဟောပြီးတော့1 2ပါကောင်းပါလေဗျာကျောင်းသားရေထုတ်စားပဲနဲ့တော့တိုးနေပါလေဗျာနော်ဒီနေ့ပရမအောင်ချင်းဘွဲစားတော့မယ်ဘွဲမသွားမကြည့်ဘူးတူရောမှတ်တူပါကောင်းပါလေကွာပိုက်ပို့ကုတ်ချနေုံပဲကြောက်ဘွဲတွေ့လို့ဟဲ့ချင်းဘွဲမှာပူလာနိုင်ဘူးအေးမင်းတချမ်းပါတယ်လူဟာ like လေးနည်းနည်းလေးထွက်ပြီးတော့ပြန်ကြည့်ပေးပါနော်ဒါ Facebook error ကြောင့်ဖြစ်တာပါနည်းနည်းလေး like ထရနဲ့ခဏထွက်ပြီးတော့ပြန်ကြည့်ပေးပါဗျာနော်ဟုတ်တယ်ဗျအဖိုင်းနိုင်နည်းနည်းသမားဆိုတော့လည်းဖိုင်းနိုင်တယ်ပဲစိတ်မစိုးဘလော့ကင်ကာနဲ့ကြာတော့လေဒီဘက်ကတောင်းရနည်းနည်းတာပါဗျနည်းနည်းလေးမျှတဲ့ဟာလေးဆော့တာပေါ့ဗျာကြေးဝဲဆိုတော့ကာနာဟောင်နည်းနည်းနိုင်ကြပြီတော့နော်ငါကတော့တောင်းတာထုတ်တယ်တောင်းတာပုတ်ดูอ่ะอ่ํา ดูว่าโอเคเปียยานากระกะตองเอบาเปียเกวยดันไม่ตึกโอเคเปียกวนยาโลแชร์บาเปียเนาะจรเรา50นี่40ตะลั้นน่ะซันจงกละกวนบาเปียเนาะซันจงกละกวนบาเนาะดูอ่ะอ่ํา ดูว่าดูออกมาดูว่าปวยก็ตลอดจามเลยโหดีเลยโหดีเลยชินเลยสาราไลน์ไลน์ดูออกมาดูว่าညာပြီညာပြီကောင်းလာတာကွာကြော်ချွေရတယ်ခွန်းလာနော်ဒီကညာအီနောက်ဘက်ငါးခိုင်မကြော်ချွေသေးလားမင်းလင်းနေဆိုရတော့နော်ကောင်းရင်မကန်တော့ငါကန်လိုက်တော့မယ်ဘုရားတဲ့ငါခိုင်းခဲ့နိုင်တော့ဘယ်လိုပြီးပြီလဲဝမရှိဘူး3 2ပါ3 2ပါ2 3ပါ3 2ပါဗျပွဲနှစ်ဖက်ကစားသားမညီတော့နည်းနည်းကြာမှာဗျနော်ပွဲကခီတို့တော့ကောင်းပါပြီဗျဘေးတော့ကုန်မယ်ပေါ့ဗျာ3 2ပါဟာကောင်းနေလားသူကလည်းဘယ်လိုဝါပြီဟို2ပါ4မှတ်နှစ်မှတ်ပါဗျ4မှတ်နှစ်မှတ်ပါโอ้2บา4แม่2แม่บาเปีย
ာရောင်းနေကောင်းလေးမလားဟုတ်ဒီနေ့ကြာไปๆ3 4บาทอ้าวมาตัดบาเลยเปียเนาะมาตัดบาเลยโพอ่แมดดูบาเปียโหเลยเปียพ้งวีไซเนี่ยกันดาเนี่ยจะพ้งลามันกวยก้อนไล่เนี่ยเปียเนาะโหเลยอ่ะโหเลยยายเอ้ยดูเลยก่อนเนี่ยเนาะไอ้เสือดีเนาะမကတော့တက်ဟုတ်တယ်ဗျာတော့ဝန်ကြီးတူနဲ့ဟိုကဘောက်တက်ဝင်မယ်ဒီကဝန်ကြီးတူဝင်မယ်နော်အောင်လေးရေရိုက်ရလာလို့မှာရပြီရဟုတ်တယ်ဗျာကျော်ဝင်းနာမမလေးမပါဗျ5 4ပါမောင်ကတောင်းလေးပါဗျာလေပါရမလို့5 5 5ပါဟုတ်ပါ5 5ပါဘာမှ၄မှတ်ပါဗျာโอ้ไฟบาพกกูตู้ดาเยกูนึกไปทาบาเลยเนาะโอ้ไฟโพบาโดนแล้วโดนดิปัดดาครับทําไมกันยัดล่ะนี่ပါရမလို့ကျရင်ဖုန်းနံပါတ်မဟုတ်တော့လန့်ဆက်ခေါ်တယ်အပေါ်မဟုတ်ဘူးဘာထည့်ထားလဲဒါမှတခါလေးလိုင်းလိုင်းပြတ်ပြတ်ကွာပါသေးတာလည်းမဟုတ်ဘူးမင်းမုံရဖူးချစ်မပါပါဘူးဗျပါလားမောက်ကူမောင်းနော်ဖူးချစ်မူးမူးအိတ်နေပြီဟောဖူးချစ်မူးအိတ်နေပြီโอ้ไฟบา4บา5บาบ่เปีย
ကျွန်တော်စัญญုံကွင်းပါဗျာเนาะကျွန်တော်ငါးတဲ့နေ့41စัญญုံကလပ်ကွင်းမှာဟောဒီဗျာဘလော့ကင်းပိုက်ပါဗျာเนาะ ตรงๆอ่ะน้องดีโดเว้ยเนาะเลดี้โดตรงๆอ่ะเลดี้โดล่ะอืออ่าตรงๆอ่ะเลดี้โดเลยเปียจิโดတော့ก้าวมั้ยบ่จิโดก้าวมั้ยเนาะไม่ใช่ไปล่ะมั้ยตรงๆอ่ะเดี๋ยวก็วางจีดูဝင်มั้ยโหบักก็บาเต็ดဝင်มั้ยเดี๋ยวก็วางจีดูဝင်มั้ยโหบักก็บาเต็ดဝင်มั้ยตรงๆเลดี้โดป่วยสิบาเลยเปียเนาะใช่ป่ะใส่ตาอ่ะเดี๋ยวก็จะเปียอยู่ตรงๆอ๋อมึงไปกูเนี่ยเนี่ยมาบ่อ่ะ ကိုယ်ရရအောင်လို့ပေါ်နေတာကျွန်တော်ရှေးနေတယ်ဟုတ်တယ်ရှေးနေတယ်ဟောအဲ့ကဒူးဒူးတော့ပဲသူကလည်းရှေးတယ်ဟုတ်တယ်ဟောမင်းရဲ့ပေး5-4ပါ9မှ4မှပါဗျ။ပေါင်းနေဗျာ။ရက်ဆက်ပါ။ပါလေးတက်ကဟုတ်တယ်။အိမ်ရမသားတော့မပြီးဘူး။5-5ပါ။ပေါင်းပါလေ။စာမဲစကားပြောတယ်။တော်လုံးမနေဘူး။မလေးမလေး။ဒူးမကရဘူး။အိုးမကရဘူး။အောက်ကိုလာလို့တယ်မဖိုးဖို့ပေါ်ကြည့်တာ။ ดูดูก็ได้มันดีกว่า
โอ้ไฟบาดีบ่ดีเนี่ยปิ้วมะล่ะไม่ตีบ่าวเปียเนาะอ๋ออีอะดาอะดิลงเว้ยเอาไปป๊อกบ่าวอยู่เปียเอ๊ะดิเป้อาไปเลยหลูดิเนาะตนเราดิเป้อาไปเมหลูดิทมิ้นดงเนี่ยกวนลาเก๋บ่าโหลเนาะทมิ้นดงเนี่ยพยาเนี่ยข้าวเนี่ยอยู่เก๋บ่าโหลโหดดิเปียโหบักก็เลยปี้บ่าดิเปียเนาะโหบักก็เลยบาตะเบรีจ้องตาล่ะโพเตจ้องตาล่ะเราไม่ติดบ่าวเปียเนาะอ๋อเนี่ยเปิ้นมาลงข่าวเนาะนี่กวนอยู่น่ะบาเลยจีอ่ะสิไฟบาช่องมะ5มะบาเปียอ่แม่ตက်บาเลยก้องมาเลยเปียเนี่ยซ้ําไม่ชันแล้วเนี่ยไหนเนาะเนี่ยตက်บาเลยเปียจุ3มิ้งเนี่ยล่ะโอ้ยโอ้ยเนี่ยล่ะโอ้ยโอ้ยยะมาတော့ဟုတ်တယ်เปียเนเน่တော့အနိုင်မပါတော့เนကြီးရတာเนเน่အေးတာပေါ့ဗျာနိုင်နေကြတော့ကျွန်တော်တို့ဒီကြက်သမားတွေဆိုပိုကောင်းတာပေါ့နော်အနိုင်ကြီးရတာဆိုတော့ခဏမငါးမှတ်ပါဗျာအနီနဲ့အနီနဲ့တယောက်အနီနဲ့တယောက်ကတရားဝင်ရအနီနဲ့တယောက်ကဆိုမုံရွာတောင်းရပါနော်ဒါငွေတန်းလေးစင်မုံရွာတိုင်းလေးစင်ကျွန်တော်တို့ဒါငွေတန်းလေးစင်တောင်းရပါဗျာနော်အစိမ့်နဲ့ကြော်ဆွေပါဗျာနော်အစိမ့်နဲ့ကြော်ဆွေပါဗျာနော်ကြော်ဆွေလေအယူကိန်းလေးရေးတင်ပါဗျာနော်စကိုင်းတိုင်းပူစားပြုစားသမားအေးတော့တော်တယ်ဟိုကမျိုးလာလို့မျက်မှန်ကြွတ်နေမယ်ကြော်ဆွေဦးစန်းအားပေးနေတယ်ဟုတ်ကဲ့ပါဗျာပြောပေးပါမယ်ဗျာไฮเซเวมาอ้ามา9แมบบ่ะป้องเบ้บ่ะอยู่ป้องมาป้องมาป้องเบ้ป้องเบ้เนี่ยฮะเนี่ยดาราเนี่ยเปียกป้องเบ้อ้าวมันเนี่ยไม่รู้นะป้องอนีก็ตองเว้บ่ะเปียฮ่าๆๆเนี่ยมากองลงนี่ชี้อะไรวะป้องเบ้ญาติโอ้ยอ่ะนะเบ้ป้องมาเบ้ป้องเนี่ยนี่กูอ่ะดิเนี่ยปี้บ่าวมล่ะไม่ตีบ่าวเปียเนาะမျိုးတူရေเนาะတက်တက်ရိုက်ထားတာကိုင်းရောက်ပြီးမှတော့တခြားမရိုက်ပါဘူးเนาะပေါ့ကိုအပြင်ကိုထွက်ပြီးတော့ပြန်ကြည့်လိုက်ပါကိုင်းရောက်ပြီးမှတော့တောင်ဘူးမှမရိုက်ဘူးเนาะဟုတ်ကဲ့ပါဗျာတောင်ရလက်ရေးစင်ပါဗျာဖိုက်ဆာဘင်းမှာโอเคกูแท้เปล่าไปมั้ยเปียซิเซอร์เบมาโอเคเปียดิถ้าจ่อชวยอ่ะแล้วไอ้เนี่ยเออจ่อชวยป่ะเนาะตัวก็เลยก้าวมาเลยเปียจะเอามาซะก็ตะท่าเลยพี่นะตัวก็แหละเซเว่นโอเวอร์เซเว่นโอเวอร์
翻译啊，闭的呀，你弄。翻译啊，闭的。汤大的呗，汤了两滴。面馆么烧毛边，喏，就那路，来家呢，可能里头比较偏文静吧，喏，面馆么烧毛边。Facebook air 片呐，喏，就那路，我因来里头不多，没得上那么些毛边，喏。哎，啥呗嘛，那个对门搞那个啥他妈泥巴边，喏。哦。哎，巴来喽，哇耶！都弄耶，白巴不露皮露喽。好啦，好啦。这都三牛鬼马边喏，三牛个嘞，三牛鬼马边，俺在那里在地。哎呦，没读吧？哎呦，没读吧？别，好难过，啥不来呢？哎呀，妈的！我把车里边车里头呢。哪一把？哪一把？把你压了呗。你压的。哎呀，臭！我应该不会的。对啊嘞。哎，别没拿了。哎。哎，这臭个啊！都安了不来着了，都安了，出来就出来嘛，对吧？哎，别没别没。哎，奶妈，哎，奶妈。我家里头狗往里头去吧，喏，白马里头没地方去。那哎吧，狗嘛，真没毛病。那他要么背包个盖，哎，奶妈，一个路干娃娃的边，喏，古早的，这种路，伢子那辆黑的那辆嘛吧边。咱们 A 吧，黄子华。
်စစ်ပြစပေါ့မန်ရေနော်အေးဟာဘယ်လိုလဲဘယ်လိုပေါ့ကွာငါတဲ့ဘယ်လိုပေါ့ចောင်းသားရမင်းဟာလေငါတဲ့ဘယ်လိုငါတို့ပိုက်ပေါ်တော့ခွာခွာအိနေလောက်ပြီငါတို့တာလို့ခါတော့ဆက်လုံးတစ်ဖက်ကိုကြော်လို့မရဘူး။ဟောတော့လုံးလုံးဟိုဘက်တည်းကဟိုဘက်တည်းလုံးကွဲသွားတော့ပြီ။ဆက်မတ်ဆက်တမတ်ပါတက်တာကွာကောင်းရအောင်နော်ဟုတ်ပြီဟုတ်ပြီဒီရအောင်ကြာဖုံးသေးတော့မပါဘူးကြာဟုတ်ပြီဟုတ်ပြီဘာလို့ပါကျောင်းအေးသိမ့်မပါပါဘူးအေးသိမ့်ပါဦးဆယ်မဆက်တယ်မပါအောင်ဟာလုံးမကြော်ရှည်ရလဲကောင်းတော့ကွာဟုတ်တယ်ဗျာမုံရသောင်းရပါဗျမုံရသောင်းရတဲ့မန်းလေးကိုတွေးနေပါပြီဗျာတန်း11မှာဆက်မဆက်တက်မှတ်ပါဗျာဟွင်းအမမဟောကဟောကတဲလေးတော့ကြာဖတ်တမဆယ်မှာပါဟာဘေးကွာမာလေးမေးကြရစိတ်ရောက်ပါဘမိုးနဲ့သွက်ခံသွားလားဟင်လေဗီဆယ်မှာဖတ်တမပါမဆက်တမပါငါတဲ့ရအင်းအကျူလေးဝင်အင်းအကျူလေးပေးပြန်တော့ငါမေးမဲပါတော့မငါတဲ့အမဲစင်တာဘယ်လိုလုပ်ပလဲပိတ်တယ်မမြောက်ဖြစ်နေတာခိုင်းရလဲပေးရတယ်ကွာညာကိရင်စရာအမဲပြင်းနေပြီခုနံပါတ်7တလို့မြင်ရပါတယ်တပိတ်သက်ကကိုမင်းမင်းဟုတ်တယ်ကိုကြီးရေဒီမှာလူမှုရေးလာလာလုံးလာပြောလိုက်အောင်လဲဘင်းအော်ပါလဲဘင်းအော်ပါရေရေရပိုက်ပါနော်ဒီကံပိုက်ပါတော့ဟာလမ်းမမှန်းလမ်းမမှန်းလာကျောင်းသားကြောက်စီဖြစ်နေပါလေနော်ဟုတ်တယ်လွတ်တယ်မလားကောင်းမယ်အိုးဖတ်တမပါကောင်းမယ်ကွာရှင်းနိုင်ရတယ်ဟုတ်လဲစီလာတဲ့ရင်လာခဲ့ပါဗျာကွာလာ
ပြောပဲခါကြပေါ့ကျွန်တော်လည်းလူမျိုးကြီးမှမဟုတ်တော့လားအဲ့ဒါဘိုးဆိုးသွားရဲ့ဟုတ်ပြီဗျာတော့လို့လူမျိုးတော့ကစားတော့နိုင်တယ်ဟုတ်ပြီဗျာဟိုကကောင်းကြီးစနိုးတာဝါလေးတွေကထိုင်ရေးဆွတ်ပြီးနောက်ပါဟုတ်တယ်စနိုးတာဝါဟိုဘယ်မှာမမေ့ဟုတ်ကဲ့ကွာဒါအားပြောင်းမှာမရပါဘူးဆက်နမဆက်တမပါဗျာကောင်းတာကွာကြော်ချူရလေဒီနေ့မြန်မာနေက7212ပါမလေးကဲနားမှာလဲမန္တလေးမှာပါဗျာနော်မန္တလေးစမ်းညွန့်ကလပ်ပါ52 41ကြားမှာပါဗျာနော်ကျွန်တော်တို့ဒီရှင်းလုံးပေးတယ်မှာတို့နိုင်ငံရေးတွေဟာလူမျိုးတွေမပြောပါနဲ့เนาะတို့ကမတော်လို့လူဘူးမှမရှိပါဘူးဗျာเนาะပေးတာမတော်လို့လူဒီကဘာကြီးမှမရှိဘူးเนาะကြာဒီထဲမှာနိုင်ငံရေးတွေလူမျိုးတွေရမ်းမာရလာမှာပြောပါလဲเนาะအားပေးတာပဲတခုပဲလက်ခံပါလေတို့ကမတော်လို့လူဘူးမှမရှိပါဘူးဗျာတို့ရွှေဘက်ကဘလောက်လဲမသိပါဘူးဗျာเนาะသမဆနမပါတွဲ11မှာတွဲ11မှာဟုတ်တယ်ဗျာမုံစံနေသားရဲ့စောနေဟုတ်တယ်ဗျာကိုကိုဘော့အမကြပါဘူးဗျာကြည့်လို့ရပါသေးတယ်နော်သတ္တမသတ္တမပါဟာကောင်းပါလေကွာအကြောင်းသားရာမင်းတရားစီဒီလုံးကောင်းဆုံးပဲသူရနှလုံးမင်းတရားစီဒီနှလုံးကောင်းဆုံးပဲနော်ဘိုင်းဟုတ်တလုံးဒီပိုက်ခေါက်တလုံးကောင်းဆုံးပဲပဲပေါင်းပါလေဗျာ။ဟောလာခဲ့မယ်ဗျာနော်။ဟိုလမ်းစေးလွှဲပလိုက်ပါနော်။ဟောလာခဲ့ပါမယ်။ဆလီမတ်ဆတမတ်ပါ။ဒါဝင်ဘော်ဒီပါဆတမတ်ဆလီမတ်ပါဗျာ။ပေါ်ဒီလဲဝင်မှာဟုတ်တယ်ဗျာခဏနဲ့ကစားတော့6တော့သေးမလဲမပေတော့ဘူးဗျာနော်အိုးခင်းလုံးကျိုးပါပြီကွာမင်းကလည်းဒီလုံးစီတာမလုပ်ပါနဲ့ဇာအကောင်အကောင်မရမှာကျိုးပြီခင်းလုံးကအောက်ကတော့အရေးကြီးပါမှာတော့အပေါ်ရည်ဆုံးပေါ့ရပြီအဲ့မဲ့အဲ့ရအပေါ်လည်းတိတ်ပါနှစ်စိတ်တိတ်မပေါ့
ဒါ point 11မှာ15မှာ17မှတ်ပါဗျာမလေးနောင်ဆိုလာမယ်ဗျာသံဃာမစတမပါ point 11ပါဗျ။ဘောင်းမူကွာ။အိုးမောင်းနော်။ပြင်ညာလေးရတယ်ရက်စက်ပါတယ်မှာ။ 11 point ပါ။ဟာဟာဟာဆန်ညွန့်ကလပ်ပါဗျာနော်ဒါကျွန်တော်တို့ပူဆောင်ရဲ့ဆန်ညွန့်ကလပ်ပါဟိဒန်ဟိဒန်ဟိုဟိဒန်လူတွေနေကြတာမဟုတ်ဘုံလေးနေကြတာအားရမလို့နော်လူကြီးတက်ကြတာမဟုတ်ဘုံလေးနေကြတာနောင်းလိုက်ပါလားကြီးကျွေးရတာဟမ်နောင်းလိုက်ပါကြီးပြီးရတာရေးစင်ရေးစင်လိုက်မယ်ဟောင်းပါလေဗျာကဲကျွန်တော်3ပွဲလေးကိုလည်းအပ်ပေးလိုက်ပါဦးเนาะဘာသက်ပွဲလေးလေးနောက်ပွဲရှိပါလေဗျာနောက်ပွဲကျွန်တော်3ပွဲလေးလေးရှိပါသေးတယ်เนาะအပ်ပေးပါဦးဒါရာပွဲလေးလေးရှိပါသေးတယ်ဗျာတနေကုန်ဆော့ပါပါဗျာဘုံမေပေါ်ရင်တော့ကြည့်ပေါ့ဗျာတနေကုန်ဖိမအောင်ပွဲကကျွန်တော်ကတော့ဘေးလေးကုန်ပါပြီဗျာကဲခဏလက်ခဏပြေးပါမယ်။ဟုတ်ကဲ့နှင်းမိမယ်ဗျာ။